မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ 4K ကော်ကစတဲ့စစ်မီးစဘယ်လောက်ထိပြန့်သွားနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသုံးသပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကကင်းပြည်နယ်လားဒီမြောက်ရီမြို့နယ်ထဲမှာရှိတဲ့လားငိမ့်ချမ်းရေးမြို့တစ်လေးဆိုပြီးတော့တင်စားပြီးတော့လှုပ်ထားတဲ့လား 4K ကော်မြို့တစ်လေးမှာဆိုလို့ရှိရင်လားဒီဇင်ဘာ15ရက်နေ့ရဆိုရင်လားတနက်တွေစပေါက်ခဲ့တယ်ဆိုတော့ဒီအခြေအနေတွေကြောင့်မြို့ကန်နေရဆိုလို့ရှိရင်အခုကြီးလန့်စာစားဘောကနေထွက်ပြေးနေရတဲ့အခြေအနေတွေဖြစ်နေတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီအခြေအနေတွေဘာကြောင့်ဖြစ်သွားတာလဲဘယ်လောက်ထိအခြေအနေတွေထပ်ပြီးတော့ဆိုးဝါးလာနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါအောင်ဟုတ်ကဲ့ကိုကျော်ကပြောခဲ့သလိုပဲအဲ့ဒီ 4K ကော်ဆိုတဲ့ကရင်မြို့လေးမှာပေါ့နော်မြို့လေးကိုတည်ခဲ့တာလည်းဒီငိမ့်ချမ်းရေးအတွက်ဆိုပြီးတော့ကြီးရွယ်ပြီးတော့ငိမ့်ချမ်းရေးရွာလေးမြို့လေးဖြစ်နေသူတို့စပြီးတည်ခဲ့တာပေါ့အခုချိန်မှာတော့တနက်တန်နေနဲ့မငိမ့်ချမ်းတဲ့အသွင်တွေကိုကျွန်တော်တို့တွေ့နေရတာပေါ့နော်ဒီ 4K ကော်ကိုတကယ်တော့တိုက်မယ်လို့ဆိုတဲ့အတန်တွေကထွက်နေခဲ့တာကြာပြီဖြစ်ပါတယ် 4K ကိုတိုက်မယ် 4K ကိုနင်းမယ်ပေါ့နော်စစ်တပ်ကလာပြီးတော့အဲ့ဒီတန်ထွက်ခဲ့တာကြာခဲ့ပြီဖြစ်ပါတယ် 4K ကိုဟာအဲ့နေရာဟာတကယ်တော့ PDF NUG CDM နောက်ပြီးတော့ဒီကိစ္စတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံထွက်လာတဲ့မြို့နယ်ထွက်လာတဲ့ရန်ကုန်ထွက်လာတဲ့သူတွေစုဝေးတဲ့ခိုးအောင်တဲ့နေရာဖြစ်နေတယ်ဆိုတာကိုလည်းဟိုဘက်ကစစ်ကောင်စီကအသိပေးသားဖြစ်ပါတယ်ဒါအပြင်ဒီအဲ့ဒီနေရာကပဲစုစည်းပြီးတော့PDF ကလှုပ်ရှားမှုတွေရန်ကုန်မြို့ထဲမှာရှိတဲ့စစ်စင်ရေးတွေလှုပ်ရှားမှုတွေကိုလည်းလှုပ်ရှားနေတယ်ဆိုတာကိုဟိုဘက်ကဖမ်းမိတဲ့သူတွေစီကနေပြီးတော့သတင်းတွေပြန်ရပေးတာဖြစ်ပါတယ်။ဒါကြောင့်လည်းကျွန်တော်ထင်တယ်ဒီနေရာကိုစစ်စင်ရေးရအလွဲမသွေစစ်ထိုးတော့မယ်ဆိုတဲ့သတင်းတွေကထွက်ခဲ့ပြီးသားဖြစ်ပါတယ်။အခုဒီဇင်ဘာလ15ရက်နေ့ကျမှသာအခုလိုပောက်ကွဲတဲ့အဆင့်တစ်ခုရောက်လာတာဖြစ်တယ်လို့ကျွန်တော်တို့တွက်ဆလို့ရတယ်ပေါ့နော်။ဆိုတော့ဟလာဒီ14ရက်နေ့မှာစစ်ကောင်စီက4K ကော်ကိုဝင်တယ်လားဒီဟိုအိမ်အောင်စုစင်းလိုဟာမျိုးတွေနဲ့တိုက်ပြီးတော့လူစင်းတွေကိုစစ်တယ်ပေါ့လေစစ်ပြီးတော့ဟလာဒီဖမ်းဆီးမှုတွေရှိခဲ့တယ်ဟလာလွတ်တော်အမတ်ပါဝင်အယောက်40လောက်ဖမ်းဆီးမှုနောက်မှာပါသွားခဲ့ရတယ်ပေါ့လေဒီချိန်မှာတော့ဟလာ KNL တပ်ဖွဲ့ဝင်တွေနဲ့ဟလာအဲ့ဒီမှာရှိပူပေါင်းမဟာမိတ်အဖွဲ့ဝင်တွေလို့ပြောရမှာပေါ့သူတို့ရဲ့မဟာမိတ်တွေကဒီဖြစ်စဉ်ပေါ်မှာအရန်စိတ်ဆိုးဒေါသထွက်နေကြတယ်ပေါ့လေဒီကနေပြီးတော့မှနောက်တနေ့မနေ့မှာလာဒီဇင်ဘာ15ရက်နေ့မနေ့မှာဒီတနက်ပေါက်တဲ့အထိပြစ်ခတ်တဲ့အထိဖြစ်ကုန်တာပေါ့ဒီမှာလဲစစ်ကောင်စီဘက်ကအသေးပျောက်တွေရှိခဲ့တယ်ဆိုတော့ဒါအပြင်ကိုဟလာဒီ16ရက်နေ့မနေ့မှာဆိုလို့ရှိရင်ဒီနေရာကိုစီးနှင်းဖြိုခွင်းမှုလုပ်နေတဲ့လာအာနာသိန်းစစ်တပ်ကဒီအောက်ကနေပြီးတော့စစ်ကူတွေထပ်ပို့တာဒီဟာကိုဒီစစ်ကူတွေကလမ်းမှာပဲဟလာဟိုဖြတ်တိုက်ခံပြီးတော့အခုဆိုလို့ရှိရင်မြောက်ရီမြို့နယ်ဒီမဲထော်တလေးမှာဟလာတိုက်ပွဲတွေဖြစ်နေတာရှိတယ်ဒီဒေသခံပြည်သူတွေဆိုလို့ရှိရင်ဟလာဘေးလွတ်ရာကိုခိုလုံဖို့ဆိုပြီးတော့တစ်ဖက်ထိုင်းနိုင်ငံကိုတောင်ရင်းမြစ်ကိုဖျက်ပြီးတော့ဟိုဒီနေ့ဝင်နေကြတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့တိုက်ပွဲတွေကအခုဆိုလို့ရှိရင်ဒီဟာဖြစ်နေတဲ့တစ်ချိန်တည်းမှာပဲဟလာ KNU လှုပ်ရှားတဲ့တပ်မ9ခုထဲမှာတပ်မ9မှာလည်းနေ့စဉ်လိုဖြစ်နေတာဆိုတော့ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ဒီစစ်ပွဲတွေကဒီ KNU လှုပ်ရှားနယ်မြေတွေထဲမှာဘယ်လောက်ထိပြန့်သွားနိုင်တယ်လို့များသုံးသပ်မိလဲဗျစစ်ရှိန်နေမြင့်လာနိုင်တယ်ပေါ့နော်ဒီလိုပဲဒီလိုပဲကရင်နဲ့ KNU နဲ့ပူးပေါင်းနေတဲ့ PDF အဖွဲ့တွေကလည်းတပ်မ9တပ်မ6အဲ့ဒီဒေသတွေမှာလည်းလှုပ်ရှားနေကြတာဖြစ်တယ်ပေါ့နော်ဆိုတော့တိုက်ပွဲတွေကတော့မလွဲမသွေဖြစ်လာမယ်ဆိုတော့တွက်ပြီးသားဖြစ်တယ်ဒါပေမဲ့ 4K ကော်တစ်ခုတည်းပေါ်မှာအခြေခံဖြစ်လာတာမျိုးတွက်ဆန်းတာတော့မရှိဘူးပေါ့နော်ဆိုတော့အခုပြန်ကြည့်မယ်ဆိုရင်တကယ်လို့ဆွေးနွေးညှိနှိုင်းမှုတွေရှိနိုင်တယ်KNU ဘက်ကရော KNL ဘက်ကရောဒီစစ်ပွဲကိုအကန့်အသတ်နဲ့တွားချင်တာလားဒါမှမဟုတ်ရင်သူကဒီစစ်ပွဲကိုကျေပြန့်အောင်သူ့မှာသုံးနိုင်တဲ့သူ့မှာ resource တွေရှိလားဆိုတော့တွားနိုင်တယ်ဆိုရင်တော့ကျွန်တော်ထင်တယ်တိုက်ပွဲကကျေပြန့်သွားနိုင်ပြီးတော့အခုပြောနေတဲ့ NCA ဆိုရက်ဒီ nationwide ceasefire ပေါ့နော် NCA နဲ့ပတ်သက်ပြီးတော့လက်မခံတဲ့အုပ်စုတွေကလည်းအမာအုပ်စုလို့ခေါ်တဲ့အုပ်စုကလည်း KNU ထဲမှာရှိတဲ့အတွက်ကြောင့်ဒါတွေနဲ့ပတ်သက်လာရင်ပေါ့နော်ဒီ NCA ကိုမယုံကြည်တဲ့အုပ်စုတွေစစ်ကောင်စီကိုတိုက်ရမယ်ဆိုတဲ့အုပ်စုတွေကပို့ပြီးအားသာလာနေတာကိုကျွန်တော်တွေ့နေတာပေါ့ဒါပေမဲ့ဒီသူ့မှာရှိတဲ့အကန့်အသတ်နဲ့ရှိတဲ့ဒီအရင်းမြစ်တွေကိုကြည့်ပြီးတော့ KNU က KNL ကဒီစစ်ပွဲကိုအကန့်အသတ်နဲ့သွားမှာလား
အတိုင်းအတာတစ်ခုတည်းပဲသွားမှာလားဒီစစ်ပွဲကိုသူ့ရဲ့ဒီ KNU ထိန်းချုပ်ထားတဲ့နယ်မြေတွေမှာသူအားလုံးစစ်မျက်နှာဖွင့်နိုင်သလားပေါ့နော်ဒါတွေကိုကျွန်တော်တို့စောင့်ကြည့်ရမယ်ထင်ပါတယ်လောလောဆယ်တော့ဒုက္ခသည်တွေအဲ့ဒီရွာတွေမြို့တွေမှာနေတဲ့သူတွေကတော့ထိုင်းဘက်ကန်းကိုခိတ္တခဏရွှေ့ပြောင်းလာတာကိုတွေ့ရတာပေါ့တစ်ချိန်တည်းမှာပဲ PDF တွေ NUG တွေPDF တွေ NUG တွေ CDM လောက်တဲ့သူတွေအဲ့လူတွေလည်းတင်းရှောင်လာတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ကျွန်တော်ပြောချင်တာညှိနှိုင်းမှုအောင်မြင်ခဲ့မယ်ဆိုရင်တစ်ဖက်ညှိနှိုင်းမှုအောင်မြင်ခဲ့မယ်ဆိုရင်တော့ဒီစစ်ရှင်ရတန့်သွားနိုင်တယ်ပေါ့နော်ကျွန်တော်တို့အခုဒီတရက်နှစ်ရက်အတွင်းမှာဒီဇင်ဘာ15ရက်နေ့ကစပြီးတိုက်ခဲ့တဲ့အနေအထားကိုကြည့်မယ်ဆိုရင်လည်းဒီ PDF နဲ့ KNU ကနေပြီးတော့ခေါင်းချိုးထားနိုင်တာကိုတွေ့ရတယ်ပေါ့။ချိန်ထဲမှာပဲစိတ်ဝင်စားစရာကောင်းတာအာနာသိန်းစစ်တပ်ကဒီတောင်ပိုင်းမှာအခုလိုစစ်စင်ရေးတွေလုပ်နေတဲ့တစ်ချိန်ထဲမှာပဲဟလာမြောက်ပိုင်းမှာဒီမိုင်းလာအဖွဲ့ထိန်းချုပ်ထားတဲ့ဒေသမှာပေါ့လေဒီမြောက်ပိုင်းအုပ်စုတွေနဲ့ဆွေးနွေးမှုတွေလုပ်နေတယ်ဆိုပြီးတော့သတင်းတွေထွက်လာတာရှိတယ်ဆိုတော့ဒီဆွေးနွေးမှုကဘာကြောင့်ဒီလိုမျိုးဖြစ်တယ်လဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ဒီနိုင်ငံရေးသုံးသက်တဲ့လူတွေကလည်းဒီဟာနဲ့ပတ်သက်ပြီးတော့စောင့်ကြည့်နေကြတာဟာလားဟိုတိုင်းသားလက်နက်ကိုင်တွေကိုယ်တိုင်ကဒါကိုစောင့်ကြည့်သုံးသက်နေတာတွေ့ရတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပါအောင်ကောင်းဆိုဟုတ်ကဲ့ကိုကျော်ကဒီကရင်ဘက်မှာတိုက်ပွဲတွေစဖြစ်နေတဲ့အချိန်မှာမြောက်ပိုင်းမှာတော့မြန်မာစစ်ကောင်စီကထိပ်ပိုင်းဗိုလ်ချုပ်တွေနဲ့မြောက်ပိုင်းလက်နက်ကိုင်အဖွဲ့တချို့တွေ့ကြတယ်ပေါ့နော်တွေ့တဲ့နေရာတော့မိုင်းလာဒေတာမှာတွေ့ခဲ့တာပေါ့ NDA ထိန်းချုပ်ထားတဲ့မိုင်းလာဒေတာမှာတွေ့ခဲ့တာပေါ့တွေ့ခဲ့တဲ့သူတွေကတော့ပါတာအဓိကတော့USA ဝအဖွဲ့ပါတယ် SSPB ပါတယ်ပြီးတော့ MNDAA ဆိုတဲ့ကိုကန်အဖွဲ့ပါတယ်ပြီးတော့ AA Arakan Army လို့ခေါ်ရခိုင်တက်မတော်ပါတယ်ပေါ့နော်ဒီတွေ့ဆုံပွဲကိုစစ်ကောင်စီကနေတွေ့ကျင်နေကြတာကြာပြီဖြစ်တယ်ဒီဟိုဘက်ကလည်းကိုဗစ်ကိုပဲအကြောင်းပြပြီးတော့ဒီတွေ့ဆုံပွဲကို delay လုပ်ပြီးတော့အချိန်ဆွဲခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့သုံးသပ်လို့ရတာကတော့နောက်ဆုံးမှာတော့ဒီတရုတ်ကဂျားဝင်ပြီးတော့ဒီတွေ့ဆုံပွဲဖြစ်အောင်ဂျားဝင်ပြီးတော့အကူအညီဆောင်ရွက်ပေးတယ်လို့ကျွန်တော်တို့တွက်ဆလို့ရပါတယ်တွေ့ဆုံပွဲမှာပြောခဲ့ကြတဲ့အချက်တွေကိုကျွန်တော်တို့လေ့လာလို့ရသလောက်ကတော့အဓိကကတော့ COVID-19 နဲ့ပတ်သက်လို့ဆွေးနွေးကြတာပေါ့နော်ဒါပေမဲ့တကယ်မှာတော့ဒီစစ်ကောင်စီကနေပြီးတော့ဒီမြောက်ပိုင်းအုပ်စုတွေကိုအဓိကသူငိမ့်ငိမ့်နဲ့ပတ်သက်ပြီးဆက်ပြီးတော့သွားခြင်းတယ်ပြောခြင်းတယ်အုပ်စုလိုက်မပြောနိုင်ရင်လည်းတဦးချင်းစီတစ်ဖွဲ့ချင်းစီပြောဖို့ကိုစစ်ကောင်စီဘက်ကလိုလားနေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်တစ်ချိန်တည်းမှာပဲသူ့ရဲ့အဓိကကျွန်တော်ထင်တယ်သူစိုးရင်ချက်ကတော့အဲ့ data ဒီမှာဆိုရင်လေဒီ PDF တွေကပို့ပြီးတော့ကြီးမားလာတာကြီးထွားလာတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီအခါမှာဒီ PDF တွေကြားထဲမှာနဲ့ဒီတိုင်းလက်ကန်ကြားထဲမှာထိစက်မှုတွေရှိနေတာတွေတင်နန်းတွေပေးနေတာတွေပို့ပြီးတော့မာမိတ်ဆန်တဲ့ပူးပေါင်းဆောင်ရွက်မှုတွေပေါ့အထူးသဖြင့် KIA လို့ဟာမျိုးကိုကျွန်တော်ပြောတာပေါ့မိုင်းလာဆွေးနွေးပွဲမှာဆိုရင် KIA မတက်တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါတွေကို तू ကထိန်းချုပ်နိုင်မှုအတွက်ဒီ PDF နဲ့ဒီတိုင်းသားဖွဲ့တွေကြားထဲမှာရှိတဲ့နေဆက်မှုကိုသူ့အနေနဲ့လည်းပြန်ပြီးတော့ contain လုပ်ဖို့ထိန်းချုပ်ဖို့လိုအပ်နေတာဖြစ်တဲ့အတွက်ကြောင့်ဒီတိုင်းသားအုပ်စုတွေကိုလာရောက်တွေ့ဆုံနေလို့ကျွန်တော်တို့နားလည်ထားပါတယ်လာရောက်တွေ့ဆုံတဲ့အဖွဲ့မှာဆိုတော့ဒုတိယဗိုလ်ချုပ်ကြီးရာပြည့်ဒုတိယဗိုလ်ချုပ်ကြီးမင်းအောင်ပြီးတော့ဗိုလ်ချုပ်ဟောင်းဖြစ်တဲ့ဗိုလ်ချုပ်ကြီးဟောင်းတယောက်ဖြစ်တဲ့ဒီငင်းငင်းကိစ္စတွေမှာပါဝင်ဆွေးနွေးခဲ့ဘူးတဲ့ဗိုလ်ချုပ်ကြီးခင်စောဦးဆိုတဲ့လူတွေပါတယ်လို့အဖွဲ့ဝင်ပေါင်း40လောက်ပါတယ်လို့ကျွန်တော်သိရတယ်ပေါ့နော်ကျွန်တော်ခုနပြောခဲ့သလိုပဲဆွေးနွေးတဲ့အကြောင်းအရာတွေကတော့ကိုဗစ်လက်ပါတယ်လက်ရှိကိုကန်ဒေသမှာဖြစ်နေတဲ့တိုက်ပွဲတွေကိုလည်းကျွန်တော်ဆွေးနွေးကြတယ်လို့ကျွန်တော်တို့နားလည်ထားပါတယ်ကိုယ်ဆိုအဲ့ထဲမှာဟိုမြင်တာပေါ့လေအဖွဲ့ကတော့9ဖွဲ့အဲ့ထဲမှာစိတ်ဝင်စားစရာကောင်းတဲ့အဖွဲ့ကတော့ AA နဲ့ MNDAA ပေါ့နော်ကိုကန်အဖွဲ့လို့မြင်ရပါတယ်ဘာကြောင့်လဲဆိုတော့ဒီစစ်ကောင်စီအနေနဲ့ဒီလိုအချိန်ဒီလိုအခါမျိုးမှာလာစီရေးအရှိန်မြင့်လာရင်သူတို့အတွက်အန်တရာယ်ရှိနေတာဖြစ်တဲ့အတွက်ကြောင့်လာဝါတို့မိုင်းလာတို့လာဒီ SSPP တို့ဆိုတာဒီချိန်မှာသူတို့အတွက်သိအန်တရာယ်မရှိဘူးလို့သူတို့ကိုယ်တိုင်ယူဆထားတဲ့အဖွဲ့တွေဖြစ်တယ်တကယ်တမ်းအဲ့ဒီတွေ့တဲ့အဖွဲ့တွေထဲမှာသူတို့အတွက်အန်တရာယ်ရှိနိုင်တယ်လို့ယူဆစီရေးရအန်တရာယ်ရှိနိုင်တယ်လို့ယူဆထားလို့ရတဲ့အဖွဲ့ကတော့ MNDAA နဲ့ AA လို့ပြောလို့ရတာပေါ့နော်ဆိုတော့ဘာကြောင့်ဒီပွဲကိုဖြစ်အောင်လုပ်တာလဲသူတို့ဘာတွေပြောခဲ့တယ်လဲပေါ့နော်ပြီးတော့သူတို့ဘက်ကစစ်တွေပေါက်လာမှာစိုးရိမ်တဲ့အတွက်ကြောင့်ဒီကြောတက်တာလားပေါ့လေဆိုတော့ဒီလိုသုံးသက်ချက်တွေကလည်းရှိနေတယ်ဆိုတော့ဒီပေါ်မှာကိုအောင်စောဘာတွေကြားထားတာရှိလဲပြီးတော့ဒါနဲ့ပတ်သက်ဘယ်လိုသုံးသက်ခြင်းလဲပေါ့ MNDAA ပေါ့နော်ဒီအင်အားကြီးတဲ့ဒီကိုကန်အဖွဲ့နဲ့ဒီနောက်ပြီးတော့အခုတကယ်အင်အားကြီးထွားလာတဲ့ AA ပေါ့ Arakan Army ကိုအဓိကသူတို့တွေ့ကြတယ်ဆွေးနွေးကြတယ်ဆိုတဲ့ဟာတွေမှာကျွန်တော်တို့လေ့လာထားသလောက်ကတော့
MNDAA ကိုယ်စားလှယ်ကတော့အခုလက်ရှိကိုးကန့်မှာဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့တရုတ်ဘာသာနဲ့မြန်မာကိုယ်စားလှယ်တွေကိုသူရှင်းပြတယ်အခုတိုက်ပွဲတွေဆက်ဖြစ်နေတာနဲ့ပတ်သက်ပြီးတော့အရေးအတွက်နဲ့တိုက်ပွဲအရေးအတွက်တွေကစတကယ်ကို detail ပေါ့နော်တကယ်ကိုအသေးစိတ်ပြောပြီးတော့အစည်းအဝေးကနဲ့ထွက်သွားတယ်လို့ပဲကျွန်တော်တို့နားလည်ထားပါတယ်အဲ့လိုဆွေးနွေးနေတဲ့အချိန်မှာပဲဒီမြေပြင်မှာလည်းတိုက်ပွဲတွေကဇက်တိုက်ကိုဖြစ်နေတာတွေ့ရတယ်မြန်မာစစ်ကောင်စီဘက်ကလည်းလေတပ်ကိုပါအသုံးချပြီးတော့မော်ဂိုဒေသဘက်မှာအကြီးကျယ်တိုက်နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါက MNDAA နဲ့ပတ်သက်တဲ့အပိုင်း MNDAA ဆိုတာလဲ2015မှာနောက်ဆုံးပိတ်လောက်ကင်မှာတိုက်ပွဲတွေအကြီးကျယ်ဖြစ်ခဲ့တယ်အဲ့တိုက်ပွဲနောက်ပိုင်းမှာလဲ MNDAA ကနေပြီးတော့လက်နက်တွေပြန်စုပြီးပြန်တိုက်ဖို့ကျုံးဝါခဲ့ပြီးတော့ကိုအသေးချာပြင်ဆင်ပြီးတော့ကိုဒီတိုက်ပွဲတွေပြန်ပြီးဖော်တာဖြစ်တယ်ပေါ့နော်ဆိုတော့ဒီအချိန်မှာစစ်မျက်နှာအများကြီးဖွင့်ထားတဲ့မြန်မာစစ်ကောင်စီကလည်းသူ့အနေနဲ့ကတစ်ဖက်မှာလည်းကရင်ရှိတယ်တစ်ဖက်မှာလည်းကချင်ရှိတယ်တစ်ဖက်မှာလည်းအခုအသစ်ပေါ်လာတဲ့ PDF ရှိတယ်ကယားမှာလည်းသူစစ်ပွဲတွေဖြစ်နေတယ်ချင်းမှာသူကတိုက်ပွဲတွေဖြစ်နေတယ်စကိုင်းမှာဆိုလည်းသူ့ရဲ့ရန်သူအသစ် PDF တွေပေါ်လာတာတွေ့ရတယ်ပေါ့နော်ဆိုတော့ဒါတွေကိုသူ contain လုပ်နိုင်ဖို့ထိန်းနိုင်ဖို့အတွက်ကိုလောလောဆယ်သူလောက်ရမှာတော့ယင်တွေကရှင်းရင်းစဲဖြစ်တဲ့ဒီ EAO လို့ခေါ်တဲ့တိုင်းသားအဖွဲ့တွေကိုသူကပြန်ပြီးတော့ဒီ NCA လမ်းကြောင်းတိုင်းသူပြန်ပြီးရှောက်ဖို့ကိုသူမှရှိနေပြီးသား dialogue လမ်းကြောင်းကနေပြန်ပြီးဆက်သွယ်ဖို့စ조사တဲ့ပုံစံလို့ကျွန်တော်မြင်တာပေါ့ဆိုတဲ့အခါမှာ2009တုန်းကလူငယ်3450နဲ့ဖွဲ့စည်းခဲ့တဲ့ AA ဒီနေ့အင်အားတောင်းနဲ့ချီပြီးရှိနေတာကိုတွေ့ရတယ်ရခိုင်ပြည်နယ်မှာဆိုရင်လည်းသူ့ရဲ့အုပ်ချုပ်ရေးတရားစီရင်မှာအတော်ကိုထိန်းချုပ်လာတာကိုကျွန်တော်တွေ့ရတယ်မိုင်းလာမှာလုပ်တဲ့ပွဲဆိုရင်ဒီမြန်မာစစ်ဗိုလ်ချုပ်ကြီးတွေကနေပြီးတော့ဒီရခိုင်ကိုယ်စားလှယ်ကိုအတော်ကိုချိုးသားနုနုညံ့ညံ့တဲ့စကားကိုပြောပြီးတော့အချုပ်တက်တာမျိုးကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုဒါကိုကြည့်မယ်ဆိုရင်မြန်မာစစ်တပ်ကစစ်မျက်နှာဖွင့်ရတဲ့နေရာမှာသူဘလောက်စစ်ပန်းနေပြီလဲဆိုတာကိုပြတာဖြစ်တယ်အချိန်ထဲမှာမှသူကတခြားပန်းတဲ့နီးတစ်ခုနဲ့သူကပြန်ဝင်ပြီးတော့ဒီလူတွေကိုပြန်ပြီးတော့အချိုတက်တာပြန်ပြီးစီးယုံနေတယ်ဆိုတာကိုကျွန်တော်တို့မြင်ရတာပေါ့ဆိုတော့ဒီကိုကန့်အဖွဲ့အားဆိုလို့ရှိရင်လည်းဟာ2015မှာဆိုလို့ရှိရင်စစ်တပ်ကိုတကယ်ကိုမာထန်နဲ့စီးရတိုက်ခိုက်နိုင်ခဲ့တယ်စစ်တပ်ကလည်းအဲ့ဒီတိုက်ပွဲမှာအသေးပြောက်ဆုံးရှုံးမှုတွေအများများခဲ့တဲ့အခြေအနေနဲ့ရင်ဆိုင်ခဲ့ရတာပေါ့လေအခုဆိုလို့ရှိရင်လည်းဒီကိုကန့်ကဒီမုံကိုဒေတာကိုပိုင်နိုင်ခြေကုပ်ရယူဖို့စူးစမ်းနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ဒီဆွေးနွေးမှုတွေမှာလည်းဒီအလားအလာတွေကဒီရလက်ကောင်းကောင်းထွက်ဖို့မလွယ်ဘူးလို့မျှော်လင့်ရပါတယ်နောက်တစ်ခုကကြတော့ AA ပေါ့လေ AA ကဆိုလို့ရှိရင်လည်းဒီနောက်ဆုံးအပြစ်မရက်ထားခင်ယာယီအပြစ်မရက်ခင်ချိန်တွင်းမှာရခိုင်ပြည်နယ်မှာ AA ကိုဒီအာဏာသိမ်းစစ်တပ်ကကြက်ကုတ်ကြက်ခဲနဲ့အသေးအပြောက်များနဲ့တိုက်ခိုက်ခဲ့ရတာဖြစ်တဲ့အတွက်ကြောင့်ဒီလိုဒီ PDF တွေနိုင်ငံအနှံ့မှာဖြစ်ပေါ်လာပြီးတိုက်နေတဲ့အခါKIA တို့လို KNLA KNU တို့လိုအဖွဲ့တွေနဲ့တိုက်နေရတဲ့အခါမျိုးမှာဒီအဲ့ဒီခုနနှစ်ဖွဲ့ဖြစ်တဲ့ဒီကိုကန့်နဲ့ဒီ AA တို့ဘက်ကပါတနက်ပေါက်လာလို့ရှိရင်အာဏာသိမ်းစစ်တပ်တော့ကစီးရတော်တော်လေးအထိနာဖို့ရှိတယ်ဒီထိန်းချုပ်နိုင်ဖို့မလွယ်ဘူးဆိုတဲ့အနေအထားဖြစ်လာနိုင်တယ်ဒါကြောင့်မို့လဲဒီဟိုဘက်မှာကြောသွားတက်တယ်ဒါဖြစ်နိုင်တယ်ဆိုပြီးတော့နိုင်ငံရေးသူတေတီတွေသုံးသပ်နေကြတာဖြစ်ပါတယ်စစ်ကောင်စီဘက်ကအခုပြောနေတာကတော့ဒီဆွေးနွေးပွဲတွေကိုရက်လက်ရချင်းမရချင်းအရေးမကြီးဘူးသူတို့ထိတွေ့ဆက်ဆံနေဖို့လိုပါတယ်ပေါ့အဲ့ဒါကိုတော့သူကဒီဆွေးနွေးပွဲတွေမှာထပ်ခါပြောတာကိုကျွန်တော်တို့သတိထားမိတယ်ဆိုတော့သူတို့ဒီလိုဆွေးနွေးပွဲတွေဆက်လုပ်နေရင်သူတို့ရင်းနှီးမှုပိုရမယ်ပေါ့လေဒီလိုပုံစံမျိုးနဲ့သူတို့ချင်းကပ်တာကိုတွေ့ရတယ်ဒါပေမဲ့တစ်ဖက်ကတော့ကျွန်တော်မြင်တာကတော့တိုင်းသားတွေဘက်ကတော့မြန်မာစစ်တပ်အကြောင်းကိုကောင်းကောင်းသိသွားပြီဆိုတဲ့ခါကျတော့သူတို့ဒီလိုချင်းကပ်တဲ့ပုံစံကိုသူတို့ဆက်ဆံမပြတ်အောင်ထားတဲ့ပုံစံမျိုးလောက်နဲ့ပဲသူတို့ထားတာကိုတွေ့ရတယ်ဆက်ဆံတာကိုကျွန်တော်တို့နားလည်တယ်ပေါ့နော်တစ်ချိန်တည်းမှာပဲခုနရခိုင်ကိစ္စကိုပြောမယ်ဆိုရင်ရခိုင်မှာဆိုရင်လည်းကျွန်တော်ထင်တယ်အချိန်မီပြန်ပြီးတော့ပောက်ကွဲသွားနိုင်တဲ့အနေအထားတစ်ခုရှိတာကိုအဲ့တော့ဘာကြောင့်လဲဆိုတော့အပေါ်ကရခိုင်ကောင်းဆောင်တွေကရခိုင်စီးရေးကောင်းဆောင်တွေကဗိုလ်ချုပ်ထုံးမြတ်နိုင်ကိုယ်တိုင်ကသူကိုယ်တိုင်ထိန်းနိုင်တဲ့အနေအထားရှိပေမဲ့အောက်ခြေမှာဆိုရင်တော့အောက်ခြေကစစ်ဒေသမှုတွေတပ်မှုတွေကတိုက်မဲ့တကယ်ဖြစ်နေကြတော့ဆိုတော့တကယ်လို့များတိုက်ခဲ့မယ်ဆိုရင်ကျွန်တော်တို့2018 2019မှာကျွန်တော်တို့တွေ့ခဲ့ရတဲ့ AA နဲ့ဖြစ်ခဲ့တဲ့တိုက်ပွဲတွေမှာဆိုရင်မြန်မာစစ်တပ်ဘလောက်အလူလဲခံခဲ့ရတယ်ဆိုတော့ကျွန်တော်တို့မြင်ခဲ့ရတာပဲလေနော်ဆိုတော့အခုဆိုရင်လည်းPDF ကတစ်ဖက်ကရှိနေတယ် PDF ကိုလည်းအခုရှိနေတဲ့ EAO အဖွဲ့တွေတော်တော်များများကသူတို့ဘလို့ပဲညင်းဘလို့ပဲတရားဝင်ညင်း EAO အဖွဲ့တွေတော်တော်များများ PDF ကိုလက်နက်အကူအညီလက်နက်ရောင်းပေးတဲ့ကိစ္စ
ဒါအပြင်တင်နန်းပေးတဲ့ကိစ္စကိုအဓိကလုပ်နေခဲ့တာဖြစ်ပါတယ်ဆိုတော့ AA လည်းအဲ့ထက်မှာပါတယ်ပေါ့နော်ဆိုတော့ဒီကိစ္စတွေကို तू ကဒါကိုသိတဲ့အတွက်ကြောင့်လည်းစစ်ကောင်စီကဒီလိုခွဲထုတ်ဖို့စ조사နေတယ်လို့ပဲကျွန်တော်ကတော့ထင်တယ်အဲ့တော့အဲ့ဒါကြောင့်ဆက်ဆံတဲ့အခါမှာလည်းအတော်ကိုပြောပြအောင်ဆက်ဆံလာတာကိုတွေ့ရတော့ AA ကိုဆက်ဆံတဲ့အခါမှာပြောပြအောင်ဆက်ဆံလာတာကိုတွေ့ရပါပေါ့နော်ဒီကြားထဲမှာရှိတဲ့သင်ခန်းစာကတော့EAO တွေပြောတဲ့စကားလို့ပေါ့မြန်မာစစ်ကောင်စီကတော့သူလက်နက်ရှိတဲ့အဖွဲ့အစည်းမှာသူကတော့ကြောက်တာ EAO တွေဘက်ကလည်းနားလည်ထားတာကတော့တိုက်ရင်လည်းဖိတိုက်မှာပဲဟိုဘက်ကလူယိုသေးရှင်ယိုသေးစကားပြောမယ်ဆိုတော့ဟာကိုပုံတင်ကြီးကိုပို့ပြီးနားလည်ထားတာပေါ့နော်အဲ့လိုချစ်ဖိတိုက်မှာပဲချင်းခွင်ချပြောင်းသွားမယ်လို့ EAO တွေကယုံကြည်ခဲ့တာဒါတော့သူတို့ရဲ့အတွေ့အကြုံသင်ခန်းစာအရသူတို့ကပြောတာပေါ့လေနော်မိုင်းလာဆွေးနွေးပွဲကိုကြည့်မယ်ဆိုလို့ရှိရင်စစ်ကောင်စီရဲ့စီယုံရေးခီးစဉ်ကမအောင်မြင်ဘူးလို့သုံးသပ်နေကြတာရှိပါတယ်။ဘာကြောင့်လဲဆိုတော့တစ်ဖက်ကတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကဆိုလို့ရှိရင်လေစစ်ကောင်စီဘာလိုချင်တယ်လဲဘယ်လမ်းကိုကြောင်းနေတယ်လဲဆိုတာသိတယ်။အဲ့ဒါကြောင့်မို့တကြီးအကြိုက်လာပြုံးပြတဲ့ပုံစံမျိုးလောက်ပဲဆိုပြီးတော့ပြောနေကြတာရှိပါတယ်။ဆိုတော့ဒီထဲမှာဒီပွဲကိုဖြစ်မြောက်အောင်စီစဉ်ပေးတဲ့ပေါ့လေဟိုတရုတ်ကရောသူ့ရဲ့အခန်းကဏ္ဍဘယ်လိုရှိနေမလဲပေါ့လေ။သူ့ရဲ့ဒီအကျိုးစီးပွားနဲ့သူလိုချင်တဲ့ပုံစံဘာလဲဒါလည်းစိတ်ဝင်စားစရာကောင်းပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လည်းကွန်ဆာဆွေးနွေးပါအောင်မြောက်ပိုင်းပဋိပက္ခတွေဖြစ်ဖြစ်မြောက်ပိုင်းမှာတိုက်ပွဲတွေဖြစ်ဖြစ်မြောက်ပိုင်းမှာငြိမ်းချမ်းရေးဆွေးနွေးပွဲတွေဖြစ်ဖြစ်စကားပြောတာပဲဖြစ်ဖြစ်အခုလိုမျိုးတစ်ဖွဲ့နဲ့တစ်ဖွဲ့တန်းမှာတွေ့တဲ့ခါတိုင်းမှာကျွန်တော်တို့ကမမေ့ဘူးလို့တော့တရုတ်ရဲ့အခန်းကဏ္ဍပေါ့တရုတ်ကတော့အများနဲ့သူကတော့ဒီသူ့ရဲ့ proxy တက်လို့ခေါ်တယ်ဒီမြောက်ပိုင်းအုပ်စုတွေကိုသူ့ရဲ့ဩဇာအာဏာရှိတဲ့အခါကျတော့အခုတွေ့ဆုံမှုမှာဆိုရင်လည်းတရုတ်ကကူညီဆောင်မမှုတွေပါတယ်လို့ကျွန်တော်တို့နားလည်ထားတာပေါ့နော်တရုတ်အထူးကိုယ်စားလှယ် Mr. Song Kuo-shan ရဲ့နောက်ဆုံးပိတ်ခီးစဉ်မှာဒီလိုအဖွဲ့တွေနဲ့တွေ့ဆုံမှုအတွက်ကိုစကားစစ်ကောင်းဆောင်တွေကနေပြီးတော့တောင်းစစ်ကောင်းဆောင်တွေကတရုတ်ကိုတောင်းဆိုခဲ့တယ်တရုတ်ကိုအကူအညီပေးဖို့ပြောဆိုခဲ့တယ်လို့ကျွန်တော်တို့နားလည်ထားတာပေါ့နော်ဒါကြောင့်လည်းတရုတ်ကပြန်သွားပြီးတဲ့အခါမှာတိုက်တွန်းနဲ့ပဲတရုတ်ကဟိုဘက်အဖွဲ့တွေကိုပြန်ပြီးတော့ပြောဆိုခဲ့တယ်လို့ကျွန်တော်နားလည်ထားတာအဲကြောင့်လည်းတရုတ်ရဲ့ဂျာဝင်စစ်ဆက်မှုကြားထဲမှာပဲတရုတ်ရဲ့ဩဇာအာဏာရှိတဲ့ဒီအဖွဲ့တွေကလည်းမလွန်ဆန်နိုင်မဲနဲ့ဒီအစည်းအဝေးကိုတက်ရောက်ရတာပေါ့နော်ဆိုတော့ခုနကိုချောကပြောသလိုအစည်းအဝေးတော့မအောင်မြင်ဘူးဒါပေမဲ့တရုတ်ရဲ့ပါဝင်ဆောင်မမှုအရာသူတို့ဝင်ပြီးတက်ရောက်ရတယ်ပေါ့နော်ဆိုတော့တရုတ်ရဲ့သဘောထားကိုပြန်ကြည့်မယ်ဆိုရင်တော့တရုတ်ကဒီလိုအဖွဲ့တွေတွေ့တာမျိုးကိုသူကအားပေးတယ်လောလောဆယ်ရက်လက်တွေရချင်းမရချင်းကတော့သူတို့အနေနဲ့လောလောဆယ်မရနိုင်ဘူးဆိုတော့တရုတ်ကသိတော်လည်းပဲဒီလိုတွေ့ဆုံမှုတွေရှိနေတာတစ်ဖက်နဲ့ဖက်ရင်းနှီးမှုတွေပိုရအောင်လုပ်နိုင်မယ်လို့တရုတ်ဘက်ကယုံကြည်တာပေါ့နော်နောက်ဆုံးတစ်ခုကတော့တရုတ်ကတော့အရေးကြီးတာဆိုတော့သူ့ရဲ့ policy ထဲမှာရှိတာကဒီတရုတ်မြန်မာနယ်စပ်တည်ငြိမ်ရေးဖြစ်ပါတယ်ဆိုတော့တရုတ်မြန်မာနယ်စပ်တည်ငြိမ်ရေးအတွက်အခုလက်ရှိ stakeholder တွေဒီအဖွဲ့တွေအားလုံးတည်ငြိမ်မှုအဲ့ data တွေတည်ငြိမ်မှုနယ်စပ် data တွေတည်ငြိမ်မှုသူ့ရဲ့နယ်စပ်ကုန်သွယ်ကိစ္စတွေအပြင် BRI လို့ခေါ်တဲ့ project မှာသူလမ်းဖောက်အောင်တရားဆောက်အောင်မြေထားလမ်းဆောက်မယ်ကိစ္စတွေရှေးမှာဆက်ပြီးအကောင့်ထဲပေါ်နိုင်ဖို့အတွက်တရုတ်ကဒါသူ့ရဲ့ရည်မှန်းချက်ဖြစ်တယ်အဲ့လိုရည်မှန်းချက်ထဲမှာတော့ခုနပြောတဲ့ EAO အဖွဲ့တွေရောလုံလောက်စင်အာဏာသိမ်းထားတဲ့စကားစာရောတခြားအဖွဲ့တွေရောတွေ့ဆုံဆွေးနွေးဖို့ကိုတရုတ်ကမျှော်လင့်ထားတာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကွန်ဆိုကျေးဇူးပါပဲကိုကျော်က